the atrocities, the tragedies, the burden of pain and sacrifice are every day, but that we need to remind ourselves and to speak out. ဒါကတော့နယူးယောက်ကုလသမဂ္ဂဌာနချုပ်မှာတောက်ချာနေကပြုလုပ်ခဲ့တဲ့နိုင်ငံတကာအမျိုးသမီးများနေ့အခမ်းအနားမှာကုလသမဂ္ဂလက်ထောက်အတွင်းမှုချုပ်အမီနာမိုဟတ်မက်ကမြန်မာဂါဇာနဲ့ဆူဒန်အပါအဝင်ပဋိပက္ခတွေဖြစ်နေတဲ့နိုင်ငံတွေမှာရက်ဆက်ကြမ်းကြုတ်မှုတွေရင်ဆိုင်နေရတဲ့အရက်သားပြည်သူတွေနဲ့ပတ်သက်လို့ထုတ်ဖော်ပြောဆိုကြဖို့နိုင်ငံတကာအတိုင်းဝိုင်းကိုတိုက်တွန်းသွားတာပါ။ဒါကြောင့်မြန်မာနိုင်ငံအရေးနဲ့ပတ်သက်လို့ကုလသမဂ္ဂမှာဘာတွေဆောင်ရွက်နေကြသလဲ၊ဘလို့အခြေအနေတွေရှိနေပါသလဲ။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမတ်ကြီးဦးကျော်မိုးထွန်းကိုမေးမြန်းထားပါတယ်ရှင်။ဟုတ်ကုလသမဂ္ဂမှာတမတ်ကြီးအပါအဝင်နောက်မြန်မာနိုင်ငံဆိုင်ရာဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ကုလသမဂ္ဂရဲ့အထူးကိုယ်စားလှယ်တွေနောက်အဲလို Tom and Drew Stroh တို့ဘာလို့ကအများတည်းပြောနေသတိပေးနေတာပေါ့နော်မြန်မာနိုင်ငံတွင်းမှာစစ်ကောင်စီဘက်ကတဖြည်းဖြည်းသူတို့ရဲ့အရှုံးတွေပို့ပြီးတော့များလာလीဟိုတည်သူတွေပေါ်မှာပို့ပြီးရက်ဆက်မဲ့အတိုင်းဒါကြီးမားလာဖို့ရှိတယ်ဆိုတာထောက်ပြထားတော့ကုလသမဂ္ဂဘက်ကဒီမြန်မာအရေးမှာပို့ပြီးတော့ထိတိယောက်ဆောင်ရွက်နိုင်တဲ့အခြေအနေရောဘလို့ရှိလဲရှင်ဟိုဒီလိုမေးခွန်းနေကြာတိုင်းဘာပဲပြောပြောပေါ့နော်ကျွန်တော်တို့တွေကတကယ်ကိုပေါ့နော်စိတ်မသက်မသာဖြစ်ရတယ်ဘာလို့လဲဆိုတော့ဟိုစပြီးတော့ကျွန်တော်တို့ဒီ2021 April May ပေါ့နော်အထူးသဖြင့်အဲ့ဒီကကျွန်တော်တို့ကနေပြီးတော့ R2B ပေါ့နော် responsibility to protect တို့ no flying zone တို့ဟိုကျွန်တော်တို့ကြက်ကြဲလောင်လောင်ပေါ့နော်ကျွန်တော်တို့ပြည်သူတွေမြေပြင်မှာတကယ်ကိုကြက်ကြဲလောင်လောင်တောင်းဆိုခဲ့တယ်ပေါ့နော်အဲ့တောင်းဆိုတဲ့ဥစ္စာတွေလည်းအဲကျွန်တော်တို့တွေနိုင်ငံတကာသိအောင် set လုပ်ခဲ့တယ်ပေါ့နော်နိုင်ငံတကာသိတယ်ကြားတယ်မြင်တယ်ပေါ့နော်အထူးဖြင့်ဒီလိုမျိုး R2B နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေဆိုရင်အဲကျွန်တော်နဲ့ဒီမှာတွေ့ဆုံတဲ့အခါတွေမှာပေါ့နော်အထူးသဖြင့်အရင်ကပေါ့နော်တာဝန်ဟိုယူခဲ့တဲ့ဟိုဥပမာဩစတြေးလျနိုင်ငံသားဝင်ကြီးလိုမျိုးတာဝန်ယူခဲ့တဲ့လူတွေပါတယ်ဆိုရင်သူတို့ပြန်ပြောတဲ့ဥစ္စာရှိတယ်သူတို့စိတ်မကောင်းဘူးပေါ့နော်ဒီနိုင်ငံတကာအနေနဲ့ကုလသမဂ္ဂအနေနဲ့ဒီလိုမျိုးပြည်သူတွေကတောင်းဆိုနေတော်ညာလဲပေါ့နော်ဘာမှလုံနိုင်ခြင်းမရှိသေးတဲ့ဥစ္စာပေါ့တော့သူတို့အရင်စိတ်ပြတ်မိတယ်ဆိုတဲ့ဥစ္စာအဲသူတို့ပြောတဲ့ဥစ္စာရှိတယ်ပေါ့နော်ဒါကြောင့်အခုထိတော့ပေါ့နော်ကျွန်တော်တို့တွေဒီလိုမျိုးမြန်မာနိုင်ငံအတွင်းမှာပြည်သူတွေအနေနဲ့ရရဆက်ဆက်အဲဟိုပေါ့နော်တပ်ဖြတ်မှုတွေကြုံနေရတာနောက်ပြီးတော့ဒီခံစားမှုတွေပေါ့နော်ဆိုးရွားတဲ့ခံစားမှုတွေကြုံနေရတာရက်တန်းရက်နိုင်ဖို့ဟိုကာဝယ်ပေးနိုင်ဖို့အတွက်ကိုကျွန်တော်တို့တောင်းဆိုနေတယ်တောက်လျှောက်ကိုဒီလိုမျိုးအချက်အလက်တွေပေါ့နော်ဥပမာဒီပြီးခဲ့တဲ့ရပိုင်းနေရဒီဒီမီဒီယာတွေမှာတစ်ဆင့်ပေါ်တဲ့ပေါ့နော်ဒီမှာဟိုစာဒီတော်လန်ရဲဘော်နေရကိုမီရှိုတက်ဖြတ်တဲ့ဥစ္စာတွေအဲအခုရပိုင်းတွင်မှာတချို့တွေမှာနေရတွေမှာပေါ်တဲ့ပေါ့နော်တကယ်ရရဆက်ဆက်ပေါ့နော်လူတွေကိုအပိုင်းပိုင်းဖြတ်ပြီးတော့တက်ဖြတ်ထားတဲ့ပုံတွေတကယ်ကိုလူမဆန်တဲ့တကယ်ကို war crimes ကိုအပြည့်ကျူးလွန်နေတဲ့ဥစ္စာတွေကျွန်တော်တို့ OACH ပေါ့နော် High Commissioner ဆိုလဲလူခွေမဟာမြင့်ကြီးဆိုလဲတောက်လျှောက်သူဒီအခုလူခွေရေအဲအဲကောင်စီအစည်းအဝေးကျင်းပနေပေါ့နော်အဲ့ဒီအခွင့်ပွဲရလို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ interactive dialogue လို့ဘာလို့မှလဲဒါကိုသူတောက်လျှောက်ကိုပြောနေတဲ့ဥစ္စာရှိတယ်ပေါ့နော်ဒါတော့အားလုံးသိတဲ့အတိုင်း UN ရဲ့ဟိုပေါ့နော်ဒီ system မှာဆိုရင်လူခွေရေကောင်စီလို့ဘာလို့ဆိုရင်ဆုံးဖြတ်ချက်တွေလာချမှတ်နိုင်တယ်ပေါ့နော်သူတို့မှာအဲချလိုက်တဲ့ဆုံးဖြတ်ချက်တွေကlegally binding မရှိဘောเนาะ morally binding မရှိတယ်ဘောเนาะတောင်းဆိုတဲ့ဥစ္စာတွေတောင်းဆိုတာပဲရှိတယ်မလုပ်ရင်ဘာ action ယူမယ်ဆိုတဲ့ဥစ္စာတွေမရှိဘောเนาะဒါကြောင့်ဓာရီနဲ့ဆက်ဆက်ပြီးတော့လာရင်ကျွန်တော်လုံခြုံရေးကောင်စီကိုပဲဥတီရမယ်အဲဥစ္စာမျိုးရှိတယ်ဘောเนาะထိရောက်တဲ့အရေးယူမှုတွေလုတ်ပေးနိုင်တယ်ဆိုရင်လည်းဘောเนาะအနည်းဆုံးတက်တာနိုင်တဲ့အနေအထားမျိုးရှိတယ်ဘောเนาะဥပမာဒီလေရင်တွေကိုစစ်တပ်ကလေရင်တွေကိုအသုံးပြုပြီးတော့ဘုံကျဲနေရာရပ်တန့်ဖို့အတွက်ဆိုရင်အဲကျွန်တော်တို့ဟို jet fuel နဲ့ပတ်သက်ပြီးတော့ဗောနော်တက်နိုင်တယ်များစစ်တပ်ကိုမစည်းစင်းအောင်ကျွန်တော်တို့ wind လုပ်ဖို့လိုတယ်ဗောနော်ဒါကြောင့်တချို့နိုင်ငံတွေလည်းဒါနဲ့ပတ်သက်လို့ targeted sanction တွေချထားတာတော့ရှိတယ်ဒါပေမဲ့အိမ်နီးချင်းနိုင်ငံတွေဒေသတွင်းနိုင်ငံတွေရဲ့ထိရောက်စွာပူးပေါင်းဆောင်ရွက်မှုတော့လိုတဲ့အတွက်ကြောင့်ဗောနော်အဲ့ဒီအတွက်ကိုလည်းအားလုံးက wind win ထောက်ပြပြီးတော့ဗောနော်လူဆန်ကြဖို့ဟိုဗောနော်ဒီ moral obligation အရာကျွန်တော်တို့ပြည်သူတွေကိုကဲတင်ပေးကြဖို့ဆိုတဲ့ဥစ္စာကိုလည်းထောက်ပြနိုင်လေလေပိုကောင်းလေပဲလို့တော့ကျွန်တော်မြင်ပါတယ်ခင်ဗျဆော့ဆော့တမ်မတ်ကြီးပြောသွားတယ်တမ်မတ်ဒီ R2P
เนี่ยตัดสายเนี่ยปกติป่ะเลยที่กุลาธรรมกามาโอ้ตำแหน่งที่ตรวจสอบเนี่ยเชิงไหนเนี่ยเปียวสู่ซุยนี่รายชื่อเขาจะตัวพวกก็อธิกาที่မြန်မာနိုင်ငံเนี่ยปัตตะบีไกลตัวผู้ว่าอธิกาบาชัดดิชื่อโอ้สิ่งของหมู่นี่ป่ะบลูชัดดิอยู่ชื่อเนี่ยแหละใช่มั้ยဒီလိုမျိုးဟို action oriented ပေါ့နော် sanction oriented ပါတယ်ဆုံးဖြတ်ချက်တခုလုံခြုံရေးကောင်စီကချဖို့ဆိုရင်ခုနပြောတဲ့အများရန်အဖွဲ့ငါးနိုင်ငံကနေပြီးတော့ဟို veto မသုံးဖို့လိုတယ်ပေါ့နော်ဒါကြောင့်အခုကတော့အားလုံးသိတဲ့အတိုင်းပေါ့နော်ဟိုအများရန်အဖွဲ့ဝင်ငါးနိုင်ငံထဲမှာစစ်တပ်နဲ့ဆက်ဆံနေတဲ့အများရန်အဖွဲ့ဝင်တွေလည်းရှိတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီအပေါ်ကိုချင့်ကြိမ်ပြီးတော့တချို့ပေါ့เนาะကျွန်တော်တို့အားပေးတဲ့အဲဟိုပံ့ပိုးလိုတဲ့နိုင်ငံတွေကတော့ချင့်ကြိမ်ပြီးတော့ဆောင်ရွက်နေရတယ်ဆိုတဲ့ဥစ္စာတော့အကြမ်းပြင်းအဲနားလည်ထားတဲ့ဥစ္စာမျိုးရှိပါတယ်ဒါကြောင့်အဓိကကတော့ခုနပြောတဲ့ဗီတိုရဲ့အဲအာနေဂျက်တခုကကျွန်တော်တို့ပုံမှန်လဲလာရိုက်ခတ်နေတဲ့အနေအထားမျိုးရှိတယ်လို့တော့ကျွန်တော်မြင်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒါကိုလုတ်ဖို့တစ်ဖက်ကလည်းဒါကိုလုတ်နေတယ်နောက်တစ်ဖက်ကလည်းindividual နိုင်ငံတွေအနေနဲ့တတ်နိုင်တဲ့ဘက်ကပေါ့နော်ဒီ jet fuel တင်သွင်းခြင်းကိုမဖြစ်နိုင်အောင်ဥပမာစစ်တပ်ကိုလက်နက်ရောင်းနေတာတွေမဖြစ်နိုင်တတ်နိုင်ပြီးတော့ဝိုင်းဝန်းပြီးတော့ပေါ့နော်စူးစမ်းဆောင်ရွက်ပေးကြဖို့ဆိုတဲ့ဥစ္စာကိုတော့ကျွန်တော်တို့ကတော့တောက်လျှောက်မြစ်တာရက်ခံနေတော့ဘာလို့ကျွန်တော်ကခုနအိန္ဒိယနိုင်ငံတွေဒေတာတင်းနိုင်ငံတွေကထိရောက်စွာပူးပေါင်းဆောင်ရွက်ဖို့လိုလဲလို့ပြောတဲ့ဥစ္စာမှာလဲပေါ့နော်ခုန CA ဘာတွေဟိုလေရင်စီတို့ဘာတို့ကလဲပေါ့နော်အခုထိဝင်နေတယ်ဆိုတဲ့ဥစ္စာမျိုးတွေကကျွန်တော်တို့ကြားသိနေရတယ်ပေါ့နော်ဒါကြောင့်အဲ့လိုဝင်နေတဲ့ဥစ္စာကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့ပေါ့နော်ကျွန်တော်ဝိုင်းဝန်းတယ်ဆိုတော့တချို့နိုင်ငံတွေကလည်းပြောပါသူတို့တွေအနေနဲ့မြန်မာပြည်သူတွေကိုမထိခိုက်အောင်ပေါ့နော်သူတို့ဟိုဆောင်ရွက်နေတာဖြစ်တဲ့အတွက်ပေါ့နော်တချို့ဥစ္စာတွေပြည်သူတွေကိုထိခိုက်တဲ့ဥစ္စာမျိုးတွေရှိတယ်ဆိုရင်လည်းပေါ့နော်ဒီစစ်တပ်ကိုတွားတဲ့လမ်းကြောင်းတွေကိုသူတို့ပိတ်အောင်ဘူပေါင်းဆောင်ရွက်မယ်ဆိုတော့ပြောကြားချက်တွေရှိတော်လဲပဲပေါ့နော်တချို့ဥစ္စာတွေမှာကျွန်တော်တို့ကတိကျတဲ့အချက်လက်တွေဒီထက်ပိုပြီးတော့ထောက်ပံ့ပေးနိုင်တယ်ပေါ့နော်ဥပမာဒီဘယ်နိုင်ငံကနေပြီးတော့ဘယ်နိုင်ငံမှာရှိတဲ့ဘယ်ကုမ္ပဏီကနေပြီးတော့စီရောင်းလိုက်တယ်အဲ့ဒီစီကတစ်ခါလေဓာတ်ရိုက်သွားတာမဟုတ်ဘဲနဲ့ဂျာကန်နိုင်ငံတနိုင်ငံသွားတယ်အဲ့ဒီဂျာကန်နိုင်ငံကကုမ္ပဏီကနေပြီးတော့ဒီပေါ့နော်စစ်တပ်နဲ့ရင်းနှီးတဲ့နောက်တနိုင်ငံကိုလည်းတွားရင်တွားမယ်ဒါမှမဟုတ်ရင်စစ်တပ်စီသွားတဲ့ဥစ္စာမျိုးရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးတွေကိုအချက်လက်တွေများသိရတယ်ဆိုရင်လည်းပေါ့နော်ဝိုင်းဝန်းပံ့ပိုးပေးဖို့ဆိုတဲ့ဥစ္စာပြောပါတယ်ဒါကြောင့်အဲ့လိုမျိုးအချက်လက်တွေပေါ့နော်ဘယ်သူမဆိုပေါ့နော်အခုသတင်းမီဒီယာတွေမှာလည်းတချို့ information တွေစုံစုံလင်လင်ရှိတဲ့အတွက်ကြောင့်အဲ့လိုမျိုးသတင်းမီဒီယာတွေရှိရင်လည်းပေါ့နော်ကျွန်တော်တို့ NUG ကိုပံ့ပိုးပေးဖို့လည်းကျွန်တော်တို့မြစ်တာရက်ခံပါတယ်လို့အခုထိုင်းလွတ်တော်မှာပြုလုပ်တဲ့မြန်မာအရေးဆွေးနွေးပွဲမှာတမ္မကြီးကိုရိုင်းနဲ့အဖွဲ့မိကွန်းဒီပြောကြားခဲ့တယ်။ဆိုတော့တစ်ဖက်မှာကျတော့အခုထိုင်းအစိုးရဘက်ကမြန်မာစစ်ကောင်စီနဲ့လည်းဆက်ဆံနေရတဲ့အခါမှာအခုလိုမြန်မာအရေးလွှတ်တော်လုပ်တဲ့နေရာမှာမြန်မာစစ်ကောင်စီဘက်ကကန့်ကွက်တဲ့အတွက်ထိုင်းနိုင်ငံသားဝင်ကြီးကသူပြောမဲ့အစီအစဉ်တော်မှာသူရုတ်သိမ်းခဲ့ရတယ်ဖြတ်သိမ်းခဲ့တယ်ဆိုတဲ့အနေအထားမျိုးကလည်းရှိတယ်ဆိုတဲ့အခါမှာတမ္မကြီးတို့ဘက်ကအခုဒီไทยซูยาติเนี่ยโหဆက်ဆံသွားမယ်အနေထားကိုဘလို့ပုံစံမျိုးနဲ့ဆက်ပြီးတော့ဆောင်ရွက်သွားဖို့ရှိလဲဆိုဟုတ်ကဲ့ဟိုကျေးဇူးပါခင်ဗျာအဒီပြီးခဲ့တဲ့ပေါ့เนาะစနေတနင်္ဂနွေ2ရက်3ရက်မတ်လ2ရက်3ရက်ကလုပ်တယ်ဒီ seminar မှာတော့ပေါ့เนาะကျွန်တော်တို့လည်းတက်ရောက်ပြီးတော့ဥမာကျွန်တော်အနေနဲ့လည်းတက်ရောက်ပြီးတော့ပေါ့เนาะဒီကျွန်တော်တို့ဒီအထူးသဖြင့်ပေါ့เนาะဒီကျွန်တော်တို့နှစ်နိုင်ငံဆက်ဆံရေးကိစ္စကိုအကြမ်းပြင်းပြောကြားတယ်လို့ပေါ့နော်မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့မြန်မာနိုင်ငံအခြေအနေပေါ့နော်အဲ့ဒီဥစ္စာလေးလည်းကျွန်တော်တင်ပြခဲ့တာရှိတယ်နောက်အထူးသဖြင့်ပေါ့နော်ကျွန်တော်တို့နိုင်ငံတကာအတိုင်းဝိုင်းရဲ့ပေါ့နော်အခန့်ကဏ္ဍအရေးကြီးမှုပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံအတွက်အရေးကြီးမှုပြောတဲ့အခါမှာအာဆီယံနဲ့အိန္ဒိယနိုင်ငံတွေရဲ့အခန့်ကဏ္ဍကလည်းအရေးကြီးတယ်ဆိုတဲ့ဥစ္စာကိုကျွန်တော်ထောက်ပြခဲ့တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့အနာဂတ်ဘလို့နိုင်ငံမျိုးကိုသွားလို့လဲဆိုတော့ဒါအားလုံးသိပြီးတဲ့အတွက်ကြောင့်ကျွန်တော်အသေးစိတ်တော့ပြောစီရအောင်မလို့ဘလို့သွားလို့လဲဆိုတဲ့ဥစ္စာပေါ့နော် Federal Democracy နိုင်ငံတည်ထောင်နိုင်ဖို့ဒီစစ်အာဏာရှင်ချုပ်ငြိမ်းဖို့ဆိုတဲ့ဥစ္စာကိုသွားနေတဲ့ဥစ္စာလေးတွေကျွန်တော်တို့ဟိုအနာဂတ်ကိုအနာဂတ်မြန်မာနိုင်ငံကိုပေါ့နော်ကျွန်တော်တို့ဖြစ်စေချင်တဲ့ဥစ္စာလေးတွေပြောတဲ့ဥစ္စာရှိတယ်အဲ့လိုပဲပေါ့နော်ဒီအဲနိုင်ငံတကာအတိုင်းဝိုင်းနေပြီးတော့ကျွန်တော်တို့ဘာတွေညှော်လင့်ပါတယ်ဆိုတော့ခုနကျွန်တော်အရှိန်မှပြောရတဲ့ဥစ္စာတွေပေါ့နော်ဒီစစ်တပ်ကိုဟိုငွေကြေးစီစဉ်မှုမလုပ်ဖို့စစ်တပ်ကိုလက်နက်စီစဉ်မှုမလုပ်ဖို့စစ်တပ်ကို jet fuel မလုပ်ဖို့ဆိုတဲ့ဥစ္စာတွေကိုကျွန်တော်တို့ပြောကြားခဲ့တဲ့ဥစ္စာရှိအလိုပဲအထူးသဖြင့်ပေါ့နော်ဒီထိုင်းနဲ့ပတ်သက်ရင်တော့ဒီကျွန်တော်တို့လက်ရှိပေါ့နော်ကူညီတဲ့ဥစ္စာတွေကိုကျေးဇူးတင်ကြောင်း
ပြောခဲ့တယ်လို့ပေါ့နော်ဒီကျွန်တော်တို့ဒီ humanitarian assistance ဆိုလဲကျွန်တော်အရှိမပြောခဲ့လို့အဲ့လိုမျိုးတွေကူညီဖို့နောက်အထူးသဖြင့်ပေါ့နော်ကျွန်တော်တို့ဒီလိုမျိုးစစ်တပ်ကနေပြီးတော့မတရားပေါ့နော်အာဓမ္မစစ်သားစုဆောင်းတဲ့ဥစ္စာဒီလေလှုပ်ဆောင်နေတဲ့ဥစ္စာအတွက်ကြောင့်ကျွန်တော်တို့ပြည်သူတွေအနေအထူးဖြင့်လူငယ်တွေအနေနဲ့ရောမိဘတွေအနေနဲ့အရန်ထိတ်လန့်နေရတဲ့အနေအထားမျိုးဒါကြောင့်ပေါ့နော်ဒီလိုအနေအထားမျိုးတွေကနေရှောင်ရှားနိုင်အောင်ဟိုလာတဲ့လူမြန်မာနိုင်ငံလာတဲ့လူတွေကိုတတ်နိုင်သမျှလုံခြုံမှုပေးဖို့တော့တတ်နိုင်သမျှပေါ့နော်သူတို့ရဲ့အနာဂတ်က predictable ဖြစ်ဖို့နဲ့ bright ဖြစ်ဖို့အတွက်ကိုပေါ့နော်အားလုံးဝိုင်းဝန်းကူညီထိုင်းအနေနဲ့ကူညီပေးဖို့ဆိုတဲ့အချက်လက်တွေကိုလည်းအဲကျွန်တော်တောင်းဟိုဥစ္စာပေါ့နော်ဟိုတောင်းဆိုတယ်ပဲပြောပါပေါ့နော်အဲ့ဒီဥစ္စာတွေမှာတော့ထည့်သွင်းပြောကြားခဲ့တာရှိတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ကအဲ့ဒီ platform အနေတစ်ဆင့်နှစ်နိုင်ငံကြဆက်ဆံရေးတွေကိုပို့ပြီးတော့တုံ့ပြန်လှုပ်ဆောင်သွားနိုင်တယ်လို့လည်းကျွန်တော်တို့ပြောတဲ့ဥစ္စာရှိတယ်။ဒါကြောင့်ကျွန်တော်တို့ကတော့ဒီထိုင်းလက်ရှိအစိုးရနဲ့ပေါ့နော်အခုပါလီမန်နဲ့ကျွန်တော်တို့ကအခုနွေးနွေးထွေးထွေးဆက်ဆံတဲ့ဥစ္စာရှိတယ်လို့လက်ရှိထိုင်းအစိုးရနဲ့လည်းပေါ့နော်ဒီ NUG အနေနဲ့အချိန်မီလေးပေါ့နော်ဆက်ဆံသွားနိုင်ဖို့အတွက်ကိုအသင့်လဲလှုပ်ထားတယ်ရှိနေတဲ့လမ်းကြောင်းနေရာနေလဲပေါ့နော်ဆက်လက်ပြီးတော့ဆောင်ရွက်သွားဖို့ကိုလည်းပေါ့နော်ကျွန်တော်တို့အမြဲတမ်းဟို reiterate အမြဲတမ်းလောက်ဟိုထပ်တောင်းထပ်လောင်းပြီးတော့လေကျွန်တော်တို့ပြောနေတာရှိတယ်ဘောနော်ဒါကြောင့်ဒီ time နဲ့ဆက်ဆံရေးကိုတော့ဘတ်ပေါင်းဆောင်ကနေပြီးတော့เนาะပို့ပြီးတော့ပို့ပြီးတော့ကောင်းတော့เนาะသူဖြင့်သူ့လိုမျိုးတက်လာတဲ့အစိုးရပြည်သူကရွေးချယ်တဲ့အစိုးရတက်လာတဲ့အနေအထားမှာတော့ဘောနော်ပို့ပြီးတော့ကျွန်တော်တို့ပြည်သူတွေကိုနားလည်မဲ့ပြည်သူတွေကိုကူညီတဲ့ time ရဲ့မူဝါဒဖြစ်လာမယ်လို့ကျွန်တော်တို့ကအပြည့်ယုံကြည်ပါတယ်။Thank you.